ဒီနေ့သာသနာတော်နှစ်2543ခုခေါ်ဇာတိကေ1361ခုတဘောင်လာပြီနှစ်ခရနှစ်2019ရက်တနင်္ဂနွေနေ့ညအချိန်ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ရှင်တော်ဆံပြည့်ကြည်ရာတတ္တမပိဇောတယုံကျောင်းတကြီးအတွင်း၌တတ္တမပိဇောတယုံကျောင်းတကြီးရဲ့နှစ်ပတ်လည်အကြောင်းပြု၍ကောင်းမှုတရားကျိုးစားပြုလို့အထောက်ကြတဲ့အခါမှာဝေါမြောက်ဝဲအဖြစ်ဖြင့်အမတ်ရဝဲအဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်သောအတိမံကအဖို့တံတရားပေါ့အတိမံရဲ့အဖို့တံလည်းအတိမမှန်တဲ့ပုဂ္ဂိုလ်အဖို့မတန်ကြပါလူတံဘောကိုအတိတရားလည်းပဲဆုံးဖြတ်ပါလေမြတ်စွာဘုရားဟောတဲ့ဒေသနာစကားလေးတစ်ခွန်းကပေညာနရဏံရတနံပညာဟောတွေ့တည်တွေ့ကင်းစေဝေရအတွေ့မှန်ကအဋ္ဌဉာဏ်ဆိုတဲ့ပညာတရားတည်းနရဏံတရားချစ်ခဲစိတ်ကောင်းဝင်သည့်သူတော်စင်ဖြစ်တဲ့လူပုဂ္ဂိုလ်တို့၏ရတနာအဖို့တံကြောင့်ယရနာကောင်းသည်ရတနာနှစ်သိစေကြောင့်ယရနာကောင်းသည်ဟောဒီအဋ္ဌမှန်ကအဖို့တံ၍ဧကံမတွေဖြစ်ရပါပြီတတိအတိပညာဟာလူတွေရဲ့ယရနာအထူးအဖြစ်ဘုရားတရားနာကရရှိထားတဲ့မင်္ဂလာအတိပညာဟာလူတွေရဲ့အဖို့အတန်ဆုံးသောယရနာအဒီအတိပညာသမာဓိတိယရဏကိုရရှိထားတဲ့ပုဂ္ဂိုလ်ရဟာအသုံးတတ်လို့ရှိရင်တဘောအလုံးလဲသုံးလို့မကုန်နိုင်ပါဘူးအထေအသိမ့်တတ်ရင်နိဗ္ဗာန်ရောက်သည့်အတိလဲသုံးလို့မကုန်နိုင်ပါဘူးဘယ်တော်ကနေနဲ့ထိတွေ့မှုတရက်လောက်နောက်ကျသွားရင်လူရဲ့လောက်ပိုင်ကစွာအားတွေဟာအများကြီးနောက်ကျကျန်ကြပါတယ်ဘုရားသခင်နဲ့ဖြစ်တွေ့မှုတရက်လောက်များလက်ဦးသွားပြန်တော့လူရဲ့လောက်ပိုင်ကစွာအားတွေဟာအများကြီးလက်ဦးသွားပါတယ်ဒီကိုပြိတ္တဘောဒီလိုကောင်းနေပါဘုရားသခင်နဲ့ဖြစ်တွေ့ခွင့်ရနေကြလို့မောင်ကံသောအတိကိုရရှိနေကြပါလေ။အဲကမှာပါဠိတာတရမပိသောဓာဝုကျောင်းတဲ့ကြီးရဲ့ဦးစီးဗရဏတာရဲ့နာယကသတ္တန္တနာဂဝန္တဆရာတော်ဘုရားကြီးဒီမိကိုယ်တော်လည်းပဲမောင်ကံသောအတိပညာသမ္မာဒိဋ္ဌိဧရနာရရှိပြီးတော့တပည့်ပရိသတ်ပေါင်းသူတော်ကောင်းတွေတွေ့လည်းပဲမောင်ကံသောအတိစွာအားကိုရအောင်ဖြန့်ဝေပြီးတော့အလေးဆောင်ပေးတယ်ဆိုတော့ဘုရားကြီးဘာတော်ဘောသောသူတော်ကောင်းတွေအလက်တ္တပညာမေတ္တာအားတွေနဲ့ဟောမြတ်ဝတ္တကြီးကြီးလေးလေးစိတ်ပါလက်ပါတက်တက်ကြွကြထထတန်တန်ပစ္စည်းလေးပါလိုအပ်တယ်ခါလိုအပ်တယ်နေရာမှာဘဝချင်းရောကျူစားနေကြကုသိုလ်ရလေကုသိုလ်မှန်တည်တော့လို့ရတာတဲပျော်ဖို့ကောင်းတယ်ဗျာကိုယ်တော်မှမတည်တဲ့အချိန်ကိုယ်တော်ထားလို့ရတာတော်တော်ကိုပြင်းစရာကောင်းတယ်ဗျကိုယ်တော်ကကြောက်စရာလို့မြင်နေရတဲ့ဘဝမျိုးများရောက်သွားရင်ပေါ့ကိုယ်တော်လို့ရတာကြောက်စရာကြီးပဲကိုယ်တော်လို့ရတာပြန်မနေလို့မြင်လာမှာပေါ့ယောဂလို့ကိုယ်တော်မှတည်တဲ့ဘဝလေးကိုယ်တော်လို့ရတာအတော်ပျော်ဖို့ကောင်းတာဟာလေကိုယ်တော်လည်းဆောင်းအားဒီရကိုယ်စိတ်ကောင်းကြောင့်သာသနာတော်လည်းအများကြီးသောအားတို့တက်သွားလိုက်တာသာသနာယရဏကျောကသာသနာယရဏကျောကဖြတ်တန်းသွားတဲ့မိမိရဲ့ခန္ဓာသာသနာယရဏကျောဘုကဖြတ်တန်းခွင့်ရသွားတဲ့မိမိရဲ့ခန္ဓာသ
သနာယရဏဇောဘုကဖြတ်သန်းခွင့်ရသွားတော့မိမိရှာထားတဲ့ပစ္စည်းတွေလောကတံမိုးနဲ့လို့မှဆုံးဖြတ်လို့မရဓမ္မရေးအများကြီးမြင်တည်တော်ပါတယ်ဒါကြောင့်အတိပညာဟာလူတွေရဲ့ယတနာအတိပညာယရဏလူရသုံးရတိအတိပညာဟာယရဏဖြစ်လို့လူရကိုအကုန်သုံးလို့ရပါတယ်အိစ္ဆာတရားပရမညာတလုံးရလာပြီတကယ်တော့လူရအကုန်သုံးပါတဲ့သာဝနေရေးဆိုလည်းထက်သုံးပါအကုန်သုံးလို့ရတယ်သာဝနေရေးဟာနိဗ္ဗာန်ရောက်ကြောင်းတရားကောင်အကုန်လုံးဖြစ်သွားတယ်စေဘွားရေးတဲ့မှာထက်သုံးပါစေဘွားရေးဟာနိဗ္ဗာန်ရောက်ကြောင်းတရားကောင်အပူဉ္ဉ်ကြောင်းတရားကောင်ဖြစ်သွားတယ်လူမှုရေးကိစ္စတွေထက်မှာလည်းထက်သုံးပါလူမှုရေးကိစ္စတွေဟာနိဗ္ဗာန်ရောက်ကြောင်းတရားကောင်နေဖြစ်သွားတယ်အသိပညာများပေါ်လာတော့ဘဝခန္ဓာထန်းဆောင်ခဇယိတ်တွေထိုက်ထိုက်တန်တန်အကုန်လုံးပြန်ရပါအိုးတော့အိုးခရတဲ့ဗျနားတော့နားခရတဲ့ဗျစိတ်မှာကိလေသာဖြတ်သန်းသွားတော့ကိလေသာဖြတ်သန်းခတတိပဋ္ဌာဝိပဿနာသောအာရိယအောင်ယူနိုင်တယ်ဗျအဲ့လိုစသည်ဖြင့်ပေါ့အတိပညာများအတိပညာများကိုယ်တဏ္ဍာမှာဖြစ်ပေါ်ပြီးတော့လာတဲ့အခါမှာမိမိလူတို့ဘာလောကသာသနာဣဇုပံတန်တရားလောကီလောကုတ္တရာသစ္စာအကုန်လုံးဟာအတ္တဇယတိကြီးပဲအာရှိဇယကြီးတွေအခြေကြီးပဲသောအားတွေအကုန်လုံးရတော့တာဗျ။အတိပညာယရဏလူရာသုံးရတိ။ပညာမရှိအတိကိန်းကွာယဒါနာရှိတာတော့မှရှုံးရတိ။သမ္မာဒိဋ္ဌိအတိပညာကိန်းကွာသွားပြန်တော့လည်းပဲရတာနာတဲ့ယရဏမဟုတ်တော်မူတမရိချပေါ်လာတယ်ခန္ဓာကြီးရတာနာလိုက်တာပစ္စည်းတွေရတာနာလိုက်တာပစ္စံတွေရတာနာလိုက်တာဘဝရတာနာလိုက်တာအကုန်ရတာနာဖြစ်သွားနောက်ထပ်အမျက်ရဖို့မပြောနဲ့အောင်တော့ရပြီးသားတော်နာနေတတ်တယ်ပညာမရှိအတိကံကွာရတာနာရှိတာတော့မှရှုံးရသည်မစိုးရအောင်ပညာရောက်ထွန်းပြောင်းစေရမည်မစိုးရအောင်လို့ပညာရောက်ထွန်းပြောင်းအောင်လို့ပြရတတ္တမပိဇောတဆိုတာတရားတွေထွန်းပြောင်းပြီးတော့နေရာညှိထွန်းဆောင်နေတဲ့နေရာဒေတာပဲဆရာတော်ကညာပေါင်းစုပြီးတော့ပညာရောက်လဲထိန်ပြီးတော့နေရာထွန်းညှိထွန်းဆောင်နေတဲ့နေရာဒါရောမရှုံးရအောင်ပညာရောက်ထွန်းပြောင်းစေရမည်အတိမံကံအဘောတံဧကံစိတ်ဧတိအတိမံတဲ့ပုဂ္ဂိုလ်ရယဘုဒ္ဓံတရားစိတ်ဧကြောင့်သောအာရိယလည်းရအနိတ္တတဲ့အနိရဲတဲ့အတိတ္တတဲ့အပိရဲတဲ့ဒါလောက်အဘောတံနဲ့သာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်ကတဘဝဇာလေးနဲ့ဘယ်အချင်းကုန်ခံနိုင်မလဲဗျာသာသနာနဲ့မတွေ့တဲ့ပုဂ္ဂိုလ်တော့ထားပေါ့သာသနာနဲ့တွေ့ကြုံရတဲ့ပုဂ္ဂိုလ်တဘဝဇာလေးနဲ့အချင်းကုန်မခံနိုင်ဘူးဗျာမိမိလှုပ်ရှားသမျှအကုန်လုံးဟာနိဗ္ဗာန်ရောက်တည်အထိပဲကျေကျွပြုနေတဲ့ဆောင်းအာပေါ်အောင်ထူးစားကြရမှာပေါ့ဗျာဒါကြောင့်လည်းအဲ့လိုနားလည်လို့ရခုသာသနာပြုညကောင်းမှုကြီးကိုပြုလို့ဖတ်ထုတ်နေကြပါတယ်ဒါလေးလိုက်ဆိုကြမယ်အတိပညာအတိပညာရတနာလူရသုံးရတိပညာမရှိအတိကံကွာယဒါနာရှိတာတော့မှရှုံးရတိမရှုံးရအောင်ပညာရောက်ထွန်းပြောင်းစေရမည်အတိမံကံအဖို့တံဧကံစိတ်ဧတိအတိပညာဝရဏလူရသုံးရတိပညာမရှိအတိကံကွာယဒါနာရှိတာတော့မှရှုံးရတိမရှုံးရအောင်ပညာရောက်ထွန်းပြောင်းစေရမည်အတိမံကံ
အဘုဒ္ဓံအဘုဒ္ဓံသေကံစိတ်ဧတိသေကံစိတ်ဧတိသယံပညာဟောတွေ့တိတွေ့ကိုစဉ်ဝိရေတွေ့မှကအတိညာဆိုတဲ့ပညာတရားတိနရဏံတရားချိတ်ခံစေကောင်းဝင်တိသူတော်စဉ်ဖြစ်တဲ့လူပုဂ္ဂိုလ်တို့ဤရတနာအဘုဒ္ဓံကြောင့်ယရနာကောင်းတိဟောတိအတိမံကအဘုဒ္ဓံ၏ဧကံမတွေဖြစ်ရပါသည်တည်းအတိပညာမရှိရင်ယတာတည်းအကုန်နာပညာမရှိရင်အရေလို့ခေါ်တယ်ဗျာအတော့ဘာဖြစ်တော့အလိန်ခံရတာပေါ့ဗျာအကုသိုလ်တွေကုသိုလ်ရောက်ဆောင်ပြီးတော့လိန်နေပါတယ်လိန်လာလဲကွာအဟိုကြီးမာပြပါသွားတဲ့တည်းဗျအကုသိုလ်လုံရဲသွားတယ်ဗျကုသိုလ်တွေကလည်းအကုသိုလ်ရောက်ဆောင်ပြီးတော့ကြားဖြတ်ပြီးမောဟကဝင်ပြီးတော့လိန်နေပါတယ်ဟဲ့မင်းတိတ်မလှူနဲ့နော်မွဲသွားမယ်မောဟကကြားဖြတ်ပြီးကုသိုလ်ကိုအကုသိုလ်ရောက်ဆောင်ဝင်လိန်နေကြဟဲ့ဥပ္ပိုလ်တိတ်မဆောင်နဲ့နော်ကျမ်းမာရေးထိသွားမယ်ဟဲ့ကြည်လဲလုံနော်တရားသိမထိုင်နဲ့အကျဉ်းကုန်နဲ့ကျမရေလည်းထိသွားအောင်မယ်နော်စသည်ဖြင့်ပေါ့ဗျာအကူစရာအလွန်ကောင်းလာတဲ့တရားတွေကိုကြောက်စရာကောင်းအောင်လဲအလိန်ခံရတတ်တယ်ဗျာအရာဝူဗျာအတော့အလိန်ခံရမှာပေါ့ဟောကိုဟာကိုတော်အလိန်ခံရတယ်ဗျာအိဋ္ဌာပြတဲ့ဟောဒီခန္ဓာကိုယ်ကြီးကအိဋ္ဌာလို့လိန်ထားပါတယ်ကိုဟာဟုတ်ကောင်မလို့မြဲတယ်မှပြီးရွှေ့လိုက်တဲ့ရက်တဲ့နှက်ဖြန်ခြင်းကိုထနေတာပဲဒုက္ခဖြစ်တဲ့ခန္ဓာကြီးကနေဒုက္ခလို့လိမ့်သမျှခံနေရပါလေအနတ္တဖြစ်တဲ့ခန္ဓာကိုယ်ကြီးကအတ္တလို့လိမ့်သမျှခံပြီးတော့နေရပါလေကိုယ့်ဟာကိုယ်တော်အလင်ခံရတာအတုပခန္ဓာဒုံကြီးကနေပြီးတော့သူ့ဘလို့လိမ့်သမျှခံပြီးတော့နေရပါလေအာယံတော်အလင်ခါရမှာဒါကြောင့်ပညာမရှိအတိကိန်းကွာယတာနာရှိတာတော်မှရှုံးရသည်ပြိပိဓမ္မတန်တရားတစ်ချက်ရှုံးခဲ့ကြတာများလာပြီပဲအဲဒါတဏ္ဍနဲ့တွေ့ကြုံခဲ့ကလေးမှာလုတ်တနာတဲ့အကွက်စီနေအောင်ဒီလိုအထောက်ကြရပါပဲစာဝေါ်ရအောင်ပြုကြရပါပဲလောကမှာကံအကောင်းဆုံးလူဆိုတာဗုဒ္ဓနဲ့တွေ့တဲ့လူတွေဗုဒ္ဓသာသနာနဲ့တွေ့တဲ့လူတွေလောကမှာကံအကောင်းဆုံးလူတွေဘာလို့လဲဆိုတော့ကိုဖြစ်ခြင်းတာအကုန်လုံးဖြစ်အောင်လုပ်နိုင်တယ်ကိုသိခြင်းတာအကုန်လုံးသိအောင်လုပ်နိုင်တယ်ဒါကြောင့်ဗုဒ္ဓနဲ့တွေ့တဲ့လူတွေဗုဒ္ဓသာသနာနဲ့တွေ့တဲ့လူတွေလောကမှာကံအကောင်းဆုံးလူတွေပါကံကောင်းတာကိုကဉာဏ်နဲ့လိုက်ပြီးတော့အတိမံကအဘုဒ္ဓံဖြစ်အောင်မြင့်တင်ပြီးတုံ့တာဖို့တော့လွတ်အပ်တာပေါ့ဒါရလည်းအခုသာသနာမီပြီးတော့ဘဝခန္ဓာဝသုံးချနေကြပါတယ်အရိကနာကိုကြီးမှာတရားကိုဖြုတ်လိုက်တာနဲ့ဘာတွေကြီးဆိုးလာကြလဲဆိုတော့ခန္ဓာရဲ့ဒုက္ခကြီးဆိုးလာတယ်ခန္ဓာဒုက္ခကအကြီးဆုံးဖြစ်လာတယ်ခန္ဓာဒုက္ခကိုကြိုးကင်ထားတာကကိလေသာကိလေသာအကုန်လုံးကိုကြိုးကင်ထားတာကအဝိဇ္ဇာသူတို့ကခန္ဓာမှာကြီးဆုံးလာတယ်အဲ့ဒီအမောင်းလမ်းကြောင်းနဲ့ပဲရှောင်းပြီးမြုပ်လိုက်မျောလိုက်မြုပ်လိုက်မျောလိုက်မြုပ်လိုက်မျောလိုက်ခန္ဓာကိုသုံးလဲမသုံးရဘူးခန္ဓာခဲသမျှသာလုံးပြီးတော့မြုပ်လိုက်မျောလိုက်နေတယ်ဘုရားတန်တရားမှာအချိန်လေးကုန်လာကစွာအားကိုဖျားကြပါဘူးဒီဒုက္ခတွေနိုင်တာကတရားဒီကိလေသာတွေကိုနိုင်တာလည်းတရားကိလေသာအကုန်လုံးကိုချုပ်ကန်ထားတဲ့အဝိဇ္ဇာကိုနိုင်တာကအတိမံကအဘုဒ္ဓလို့ခေါ်ဆိုရတဲ့ပညာတရားလူအတိအာလုံးကိုတတိတလုံးလေးထဲမှာအကောင်လို့တုံ့ပြန်သိရှိတာလေတတိတလုံးကြောက်သွားရင်လူအတိကြီးကမောက်ကမဖြစ်သွားတာပဲအတိသေးတယ်လို့လည်းခေါ်ပါတယ်အတိသေးသွားတယ်တတိကြောက်ရင်အတိသေးသွားတယ်လောကမှာအတိသေးကြလို့ပဲအိမ်မောင်းများစွာမိလောင်ရတာပြီဟောတော့ကတက်ကြတာပြီ
စသည်ဖြင့်မတော်တဆဒုက္ခမျိုးစုံတွေဟာလူအတိပေသွားလို့ဖြစ်ကြတာပါမှန်ကန်သောအတိပျောက်ပျောက်သွားတာတတိဟာအတိအာလုံးတုံပြီးသိရှိထားရဖြစ်တယ်တရားခန္ဓာဒုက္ခအကုန်လုံးကိုအနံယူဖို့လည်းတရားလိုတယ်ဒုက္ခအကုန်လုံးကိုကျုပ်ကန်ထားတဲ့ကိလေသာဝတ်နိုင်ဖို့လည်းတရားလိုတယ်ကိလေသာအကုန်လုံးကိုကျုပ်ကန်ထားတဲ့အဝိဇ္ဇာဝတ်နိုင်ဖို့မံကံတဲ့အတိပညာလိုတယ်ဘုရားသာသနာကမံကံတဲ့အတိအပြည့်အဝအရာအမှုနိုင်ကြပါလေမိမိရဲ့ရုပ်ကိုမျက်မှောက်ပစ္စခဘဝကိုတရားကြည့်ပါအရင်ဘဝတည်းတာထားပါယခုရရှိလာတဲ့ဘဝသာသနာအတိညာလေးတက်ဆင်းပြီးတော့တရားကြည့်ပါဘဝမြင်လာတဲ့အချိန်လေးမှာအလုံးမြင်နေကြတာပဲအလုံးကြားနေကြတာပဲအိုဝဲအိုဝဲအိုဝဲနဲ့အဲ့ဒါဘာလို့တော့လဲဆိုကြင်ညာချက်ထုတ်ပြန်လိုက်တာတဲ့ဗျာမတိတူမရှိရဘူးမကြားဘူးမရှိရဘူးကြင်ညာချက်ထုတ်ပြန်လိုက်တာဘာကြင်ညာလိုက်တာလဲဆိုတော့ကျွန်တော်ဒုက္ခသစ္စာထုတ်ကြည့်ပါခင်ဗျာရဲ့အိုဝဲအိုဝဲကအဓိပ္ပာယ်လေးကကျွန်တော်ဒုက္ခသစ္စာထုတ်ကြည့်ပါခင်ဗျာလို့ကြင်ညာလိုက်တာတဲ့ဘဝလေးတစ်ခုမှဆိုးဝါးလာတော့ဒုက္ခတစ်ခုနဲ့ကျွန်တော်ဆလာပါပြီခင်ဗျာရှေ့ဆက်ပြီးလဲဥရအောင်မှာပါခင်ဗျာအကြောင်းဖောက်ပြန်နဲ့ကျွန်တော်နာရအောင်မှာပါခင်ဗျာဘဝကတ္တချင်းလေးစိတ်သွားပြန်တော့ဧကံတရားအောင်မှာပါခင်ဗျာဇာကာလမှာလည်းပဲတောကပရိဒေဝဒုက္ခဒေါမနတဥပါယတစတဲ့မိရေအပူတွေဆင်းရဲတယ်မိရေပေါက်ပေါက်ကြရရတဲ့အယုတ်တပိုင်းဖြစ်စရာတွေပူစရာလောင်စရာစိတ်ညစ်စရာစိတ်ချုပ်စရာမျိုးစုံတွေအများကြီးလာဥမှာပါခင်ဗျာဒါကြောင့်ကျွန်တော်ဟာဒုက္ခအပူမျိုးစုံတွေရဲ့စွဝေးရာဒုက္ခသစ္စာထုတ်ကြည့်ပါခင်ဗျာလို့ကြင်ညာလိုက်တာတယ်ဗျာတော်တော်အလုံးသိကြသလားဆိုတော့သိသူတော့သိနေမှာဘာကြောင့်လဲလို့အဖြေရှာလိုက်တော့အဝိဇ္ဇာတ္တမတန်တရားကျိုးနှစ်ချောင်းအပေါင်းလန်းချောင်းကသာခဲ့ကြတာဖြစ်လို့ပါဘယ်လိုမျိုးပဲဖြစ်ဖြစ်ဘယ်ဘာသာပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ဗျအဝိဇ္ဇာတ္တလို့ခေါ်ဆိုရတဲ့တန်တရားကျိုးနှစ်ချောင်းအပေါင်းလန်းချောင်းကလာခဲ့ကြတာပြီးတော့ဖြစ်ပေါ်နာသေးဆိုတဲ့ဆေးရဒုက္ခမျိုးစုံနဲ့နှစ်ပါးလုံးပြီးတော့မှနောက်ဆုံးကိုယ်ပါကြည့်အရှုံးပေးခဲ့ရတယ်အခဲမကြီးစိတ်တွေနဲ့ပူလောင်စွာလာခဲ့ကြရတယ်လောဘဒေါသမောဟသုတိဝခဏခဏတက်နေသုတိစုအဝိဇ္ဇာတနာညှောကွနဲ့တက်နေညှောကွနေမိပင်ပန်းကြီးစွာနဲ့လာခဲ့ကြတယ်ဒါကြောင့်အသိဉာဏ်ပျောက်ပျောက်သွားတယ်ဗျာအတိကြီးလွဲလွဲသွားတယ်အတိကြီးတိမ်ပါသွားတယ်အဲ့ဒီလွဲသွားတဲ့အတိကြီးကိုတဲ့ပင်နေတော့မိကောင်းဖာကောင်းဆရာကောင်းတမားကောင်းမိကောင်းဆွေကောင်းစတဲ့ပညာရှိသူတော်ကောင်းတွေနဲ့တွေ့ဆုံဖို့ဟာဘဝတိုင်းတိတ်အရေးကြီးပါလေဗျာအဝိဇ္ဇာတဏှာဆိုတဲ့တဏှာကျိုးနှောင်းအမှောင်လန်းချောင်းကလာခဲ့ကြရတယ်ဒုက္ခမျိုးစုံဆင်းရဲမျိုးစုံနဲ့နှစ်ပါးလုံးပြီးတော့မှနောက်ဆုံးကိုယ်ကချင်းအရှုံးပေးပြီးတော့အခဲမကျင်စိတ်တွေနဲ့ပူလောင်စွာလာခဲ့ကြရတယ်အဝိဇ္ဇာတဏှာတန်တရားအကျိုးနှောင်းကထွက်လာသည်အပူငွေ့တွေကိလေသာအပူငွေ့တွေကြီးဒါရောက်ကိလေသာကိုနောက်ခံကားချအဖြစ်ထားနေရတဲ့ပုထုဇဉ်တွေရဲ့ဘဝသူများရှိမှသွားအာမခံလက်ကြတယ်ကျွန်တော်တို့စိတ်ချပါခင်ဗျာဂျမတို့စိတ်သာချပါတကယ်တော့စကားပါဗျာတရားအနေအားဖြင့်ဆိုရင်တော့ကိုယ့်ဟာကိုယ်တော်မှာအာမခံလို့မဖြစ်ပါဘူးမဖြစ်ပါဘူးဗျာသူများရှိမှပြောတဲ့စကားတွေကစကားပါဗျာကိလေသာကိုနောက်ခံကားချအဖြစ်ထားနေရတဲ့ပုထုဇဉ်မောကကိုယ့်ဟာကိုယ်တော်မှာစိတ်ချလက်ချယုံလို့မရတဲ့ခန္ဓာကြီးပါဗျာမင်္ဂလာအတိလေးနဲ့အတိတဲ့သွားအောင်ဆောင်ရွက်နိုင်တဲ့အဆင့်ရောက်မှပဲကိုယ်အတွက်လည်းအမခံနိုင်မယ်ဗျ။အများအတွက်လည်းအမခံနိုင်မယ်ဗျ။ဒါကြောင့်အပူမျိုးစုံနဲ့နှစ်ပါးလုံလာခဲ့ရတာ
ခန္ဓာဒုက္ခသစ္စာထုတ်ကြည့်ပါခင်ဗျာလို့ဉာဏ်လိုက်တယ်ဉာဏ်လိုက်တော့အဝိဇ္ဇာဆိုတဲ့မောဟအဝိဇ္ဇာဆိုတဲ့မောဟကဆင်းရဲဒုက္ခအပူတီဆောင်ရဲ့အဖွဲ့ရဲ့ဥက္ကဋ္ဌဒုက္ခမှန်သမျှအဝိဇ္ဇာကမြဖြတ်ခံတာဒုက္ခအလုံးကိုသူ့ကြိုးကင်ထားတယ် တဏှာဆိုတာကလောဘဆင်းရဲဒုက္ခအပူတီဆောင်ရဲ့အဖွဲ့ကြီးရဲ့အကျိုးဆောင်အတွင်ရဲ့မှုကြောင့်ဒုက္ခအလုံးသူဖန်တီးတာအဝိဇ္ဇာဆိုတာမောဟမတီးတဲ့သူကအမှန်ကိုတော့သွားမမေးနဲ့ဘာမှမတီးဘူးတဲ့ဗျတဏှာဆိုတာကမရှိတဲ့ဗျသူ့မှာကိစ္စပြည့်နေတယ်အလိုဆန္ဒပြည့်နေတယ်လို့မရှိဘူးတဲ့ဗျ တရားတန်တရားတကူလုံးကိုကြိုးကံပြီးအုပ်ချုပ်နေကြတာကမတိနဲ့မရှိနှစ်ပါးဒီမတိနဲ့မရှိနှစ်ပါးဥဆောင်နေတဲ့တန်တရားဘယ်နှကဒုက္ခပေါ်လာမှာလဲဗျာတရားမပါလို့ကတော့ဘယ်နှကမှဒုက္ခမလာကြပါဘူးဗျာဒုက္ခဆိုတော့မှန်တာပြောနေကြတာပါတကယ်တမ်းဒုက္ခမတွေ့ပါဘူးဗျနောက်ဆုံးပူစရာလောက်စရာကြီးပဲလာကြပါဗျ တရားတန်တရားတကူလုံးကိုကြိုးကံအုပ်ချုပ်နေတာကမသိနဲ့မရှိဆိုတဲ့တရားနှစ်ပါးတဏှာဆိုတဲ့အကျိုးဆောင်အတွင်းမှုကဥက္ကဋ္ဌပြတဲ့အဝိဇ္ဇာကိုမေးတယ်ဗျာဥက္ကဋ္ဌကြီးဥအဝိဇ္ဇာခမညာကျွန်တော်ဒုက္ခအပူတွေကြောက်လွန်လို့ပါကျွန်တော်ဘာကိုလုံးရမလဲဗျငါမသိဘူးကွာအဝိဇ္ဇာပြေပေးဖို့ကြည့်တော့မသိဘူးတဲ့ဗျာ ဩဂဒာကြီးဥအဝိဇ္ဇာခမညာကျွန်တော်ဒုက္ခအပူတွေကြောက်လွန်လို့ပါဘယ်လမ်းကကြည့်ရရင်လွတ်မလဲဗျငါမသိဘူးကွာမသိဘူးဆိုပဲဗျဩဂဒာကြီးဥအဝိဇ္ဇာခမညာကျွန်တော်ဒုက္ခအပူတွေကြောက်လွန်လို့ပါဘယ်ကိုပြေးရရင်လွတ်မလဲဗျငါမသိဘူးကွာဒါတော့အမှန်ဆိုဘာမှမသိတဲ့အဝိဇ္ဇာ တန်တရားတကူလုံးကိုကြိုးကံအုပ်ချုပ်နေတာတူပဲသူတို့ကြောင့်ပဲမိမိတို့တပြည့်လဲဟရေထီအောင်လဲသွားခဲ့ပြီးပြီးအဝေးစီးတွေလဲသွားခဲ့ပြီးပြီးနှံနေအောင်သွားခဲ့ပြီးပြီတန်တရားမှာတက်လိုက်ဆက်လိုက်တက်လိုက်ဆက်လိုက်နဲ့အဆင်းနဲ့အတက်မှာအတက်ကနည်းနည်းအဆင်းကများများသွားခဲ့ကြတာလေဗျဒါကြောင့်သူကမတီးတယ်မတီးတော့တန်တရားမှာလမ်းမှနေကြတာပေါ့ဟောတဏှာကမရှိတယ်ဗျ အဝိဇ္ဇာကတဏှာကိုမေးတယ်ဗျဟဲ့တဏှာမင်းရဲ့အလိုဆန္ဒအလုတ်ကိစ္စတွေကဘယ်အခါရောက်မှပြီးမှလဲဟဲ့မရှိပါဘူးဥက္ကဋ္ဌကြီးကျွန်တော်မှအလိုဆန္ဒကိစ္စပြီးနိုင်တဲ့အချိန်လို့မရှိပါဘူးကိစ္စမပြီးဘဲနဲ့တေရတော့သွားမယ်တေရတော့မှကျွန်တော်အလုတ်ကိစ္စပြီးမှမဟုတ်ပါဘူး ဟဲ့တဏ္ဍမဲ့အလိုဆန္ဒကိစ္စတွေကဘယ်နေရာရောက်တော့ပြီးပြီးဆုံးမှာလဲကွာမရှိပါဘူးဥက္ကဋ္ဌကြီးမရှိဘူးတဲ့ဗျာနေရာလည်းကန့်တတ်လို့မရဘူးတဲ့အချိန်လည်းကန့်တတ်လို့မရဘူးတဲ့သူ့အလိုဆန္ဒပြီးပြီးဆုံးနိုင်တဲ့နေလို့လည်းမရှိဘူးပြီးပြီးဆုံးနိုင်တဲ့နေရာလို့လည်းမရှိဘူးဒါကြောင့်အကျိုးဆောင်ကမရှိတဲ့ဗျာ ဒါရောက်တန်တရားတကူလုံးမှအုပ်ချုပ်နေတာကမသိနဲ့မရှိဗျအတိမှန်ကအဖို့တန်ကသူတို့ကိုဖောက်ထွန်းပြီးတော့ထုံးဖောက်ပြီးတော့ဝင်ရောက်ရတဲ့အလင်းရောက်ခက်ခက်ခဲခဲကျိုးကျိုးစားစားဝင်ရောက်ရတဲ့အလင်းရောက်ဗျဒါရောက်ဦးဝဲဦးဝဲလို့ခန္ဓာကြီးကအပြည့်အလင်းပြညာလိုက်တာပြညာလိုက်တော့အဝိဇ္ဇာဆိုတဲ့မောဟက ဟေ့ဘသူမှမသိခြင်းနဲ့နော်ဖုံးထားဖုံးထားပကတိနာနဲ့ကြားခြင်းကြားပြီးခြင်းနော်ဒုက္ခမှဘသူမှမသိခြင်းနဲ့နော်ဖုံးထားပကတိမြင်ခြင်းနဲ့မြင်ခြင်းမြင်ပြီးခြင်းနော်ညာနဲ့တော့ဒုက္ခမှဘသူမှမသိခြင်းနဲ့ဟေ့ဖုံးထားဟောသူကဖုံးထားလိုက်တယ်ဗျာဟိုတန်တော့ကြားလိုက်တယ်ဩဒုက္ခသစ္စာထုတ်ဆိုဟိုမှာပေါ့မသိပါဘူးဗျာ ပကတိမြင်ခြင်းနဲ့မြင်လိုက်တယ်ဩဒုက္ခသစ္စာထုတ်ကြည့်ပဲနော်မသိလိုက်ပါဘူးဗျာဖုံးထားတာကိုဗျာအဲ့လိုဝိဇ္ဇာဆိုတဲ့မောဟကဖုံးထားလိုက်တော့တဏှာဆိုတဲ့လောဘက
Hey, elu so kanda ha, ngaha bo, aden saukai, temuria besar najune, encha swa cita lai payo, pownaro ngaha lodo da bo ya, arane dabu alojune cita lai ta, cita piyo, didai metabu, saradone jai chalai, piadi dodene jai chalai. Toga beri dewa duka dom nada upaya dasar dok dene dok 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 jaca lai nauzo marana duka jine jaca lai pasal kalau biola dili duka kaya orang dah biola itu duka bako malam dibu duka bega lama malam dibu duka itu bedu pandida malam dibu akaya kelolo dah kaya orang ni baca kalau kan ni doka, biola itu. Di bawah ni ada di biola lagi apa? Di doka lawang apa lu ya? Mana di bule guna tu mana di biola bibi beri. Doka lawang belang tua mana di bu? Pegu tua ya mana di bu? Palu ya mana di bu? Taya, amma aku bama mana di lo? Tanah sura loba guna biola loba masih je. Tu alu sanda, pipi zon nenek, ne mesi de, niyalah mesi de. Tapi amlo dapat alu sokai, cuci belo thalai de. Di cewu pi nenaga, adi mangka poda. Tapi angkan nama dia gu nolai thane, kanda doka jisu lade. Doka liwo pandi cukai nira kili da jisu lade. Kilita agung lugu cukup dahade, awisa ciso lade, dariu nai naga, daya teku deba, daya wene tega pukale, tepaupe, sekau sudah tepaupe sih. Lukana tegu lama, abu adan zonga balas ro sekau ma. Daya wo cukca le, lukana, pamer damu sih das jano dalejah, pah teku ma damu mesiru bau ya. Odao na dao te dao jiwa. Adi odao na dao te dao jiwa oza na za te za chwe yong le ne tapwa kong bhiro ne ja. Dawe lu dawan chile te ne ja ra. He dawan chile marum ya. Dawan me lai kama teko dawan me ra. Khana aji ko khai ni ba la. Ya kuwa khana khana ya re ching le nya dwa jiwa um ya. Tu khana ne kuwa du bian khana. Dua-cet sanji bahaya, petua mianet dia. Tua aku kaya nak mianet dia. Kua tu kaya dia panggilan mianet dia. Tayang kanaga tak kuku kaya ni dia. Hei, ngak sanji aju kwa. Ngak cai tabi aju hei. Tetan na tetan nam lebu cai tabi aju. Tu kaya nak, tu kaya nak le. Cui ya le, tu ada. Ada tanya ngak maya bukwa nata. Cuka dia ni, anna tanya lah ngak mawa di bukwa tong leta cui hei. ตัวใจเด้ตัวใจทับไปอะไรตัวใครน่าเล่าอะไรฮันนี่ผู้เองของสาวไปกว่าเราผู้ของสาวที่เว็บไปกว่าอาศัยที่เดียดตัวดังตลอดอากงไปอะตัวใครน่าอะไรเอ้าลูดีอะเดินยาระก็เอาลูดเล่าสูจีโยโป้ไปห้องเลยมาดูกูดาวมันมาปาดีไปเอ้าขนาดพี่ใครน่าเล่าเนี่ยอะไร ตัวใจทะเลอากงดาวดีตัวใครน่าเลอากงเล่าดีปีเราจีบเอาเฮ้โอเชียนจามีโอโรตัวใครมองจีจันยาเยเยเสจใครเนี่ยโอเชียนจามีเดียโอโรเดียดเราจีได้ยาละโอราลีโดโชจังมาขนาดเอ้ไม่ชอบไหนบูเด้เฮ้นายเชียนจามีเฮ้นายโรตัวใครมองจีบยาตัวต่อ มังกรดอกดินไม่ใช่เด็กปกติจะรอปัดคู่มาตีก็ไม่อยากจะบ้าหรือยังโย่โย่ตัวนี้จะบ้าหรือยังเฮ้ขนาดที่เตี้ยเชียงยาวปีกว่าตีรอตุขันนาฬิกาจันยาเดี๋ยวนี้เจนเนียกูว่าตุขันนาฬิกาเนเนลี่ตัวกูพี่ขันนี่บ้าหรือยังตุใจทาร์เดอกงตองตุขันนาฬิกาเนเนลี่เนี่ยเด้อเอ็ดอะไรล้วนยาจุก ลูกดาวน์ชีวีลูกเทียนยาเลยเนี่ยตาดนาเบิกาจีเลยรู้ดาวน์ไม่เลยจากเว้ตุใครน่าจงคำบีไม่เล่าหนีเด้ตุเลกัวใครออกมาบ่
ตุละกัวเปญอะต้องฉออุมมาบ่เด้อเด้อเด้อย่างอโพมตันเนี่ยขันธ์เตียโกผุ่ไล่ตาเนี่ยบ่มาอโพตันนะมาจั่นเนาะเด้อขันธ์เอล่ากูบ่ลงมาเลยสรอกตาตนะเสกขั่วมาตันนี่ยาวมาเด้อเด้อหอดิขันธ์อโพมตันเนี่ยขันธ์อโพมตันเนี่ยขันธ์สรอกเตียมาป่ายินเปียวดาบ่เตียป่ายอโพตันมาเด้อสัตตะมา ไอ้ยาวเวจ้วนจินะหลุเตียวเจตตีกองตะคู่ก็ตั่วไล่เด้นักขจ้วนจินะนักขก็ละจิไล่ดอกถ้าดีเฉยเลยย้อมยินเวยเนาะอเม็ดยัดไหนเด้เจตตีกองหาดิปิญหลูอั่วตั่วดอบามาตําบ่มีสิบ่าวย้อมยินเวยจ้วนจินตุปัญญาศีลอั่วตั่วเจตตีกองหาตอๆตําบ่สิตะโหยะเจตตีกองก้าวอยู่ เจ้าเมียอยู่ได้ไอ้ใดตัวที่ย้อมไล่ตาตะฉินล้วยตะล้วยบ่ล่ะตะเป้ตองไม่อยากบ่ตะล้วยเนี่ยแน่ๆเลยเว้ยอ่ะเจตตีกองสรเจตตีกองเราไปย่ามาบ่เนี่ยไอ้ตะล้วยเนี่ยดิปิญปิสีเว้ยเปลี่ยนยาวดิปิญปิสีเว้ยเปลี่ยนยาวไอ้โหลเว้ยแล้วย้อมไล่เว้ยแล้วย้อมไล่ลุไล่ตา นอกไปตั้งจั่วตั้งจั่วตะทีผิดตัวตะเดียบ่ามาอโพมตันเนี่ยจั่วตีกองไอ้เราก็ยุบไปတော့มาอย่างเอาไว้ลุไล่ตาตั้งจั่วตั้งจั่วตะทีผิดตะเดียบ่าปัญญาบ่บ่าไอ้เราไม่รู้บ่ตาตนะเมียนเลยโหตัดสินจิไล่ได้อาการมันไม่รู้อย่าถ่ายได้ขันธ์กูจิติตะแค่จั่วตีกองบ่จิโหลเว้ย ไม่ได้ดีกันเลยเว้ยขันธ์ตัวกูจิตไปขายนี่ล่ะเว้ยตู้เปลี่ยนขันธ์ดอกเด้ไม่อยากจริงมั้งแค่ชิโกบ่าวกว่าไอ้ฉินเนี่ยมาอาบูอลุเตยอ่ะอิจฉิเดตั้วเสียดิสิเดฉันว่ามะเนี่ยนายเว้ยกุขันธ์น่ะบ่าสิเดสรแล้วจีซ้ํามาโอ้กว่าขันธ์อิจฉิเนี่ยติสัจจีบ่าวมาอาบูอลุเตยสุขเด้ตั้วเสียล่ะเสียดิอิจฉิเด้ กว่าเนี่ยตัวใครสัญญาดิโกเป้หลอเปียเตตั้วเปลี่ยนแล้วเลยบ่มาอโพมตันเนี่ยขันธ์จีจั่วเตกองบ่จีหลอเว้ยมังกันดออติไม่ရှိตัวด้วยดอบามากกว่าตําบ่ไม่ရှိดาเปียไอ้ดิขันธ์จีก็อติมังกันอโพตันสุดะมังกันดอตาตนะอติရှိตัวเลยก็แล้วคนน่ะจั่วเตกองโหยองเนี่ยยองเยเวยจ้วนจินตูรู้เตียวหลอบ่เปียแล้วก็ ปริตาบ้างดูแล้วก็นี่มาตาธนะอติก็อย่าด่าတော့ขันธ์ก็ตาธนะเสกขั้วมาเต็มพี่ย้อมญาบาเด้เด้ย่ะเตย่าอลุลงจ๋าตาธนะเสกขั้วมาขันธ์ก็ย้อมญาล่ะเปียขันธ์ย้อมมั้ยเปียขันธ์ย้อมมั้ยเปียบ่ลောက်เนี่ยย้อมบ่ดงเปียอะหมายจิเนี่ยย้อมมาเปียอะหมายจิเนี่ยย้อมมาเปียบ่ชั่วปูล่ะเปียอะหมายละจิล่ะบ่ชั่วปูเปียอะยังนี่ก็ใต้เมียเด้เปีย ยกุโลต้องโลเพียรหลุเดียวพี่อย่าบ่แม่อาจารย์อ๋อเสียกองละเนี่ยพุทธเมียสวดสาธนาเนี่ยด้วยจังหวะอย่าบ่แม่อาจารย์อติปวะก็อติกุตุกังกองนี่อะหมายจิอะเย็นนี่ไสแก่ย่าอะเย็นนี่ใต้เมียรอช่อย้องลงมาเพียรผู้เปียชุ่มเลยแม่เปียตาอย่างอะหมายจิเนี่ยย้อมแม่บะลองอะหมายจิเนี่ยย้อมมาแล้วเปียตีละอะหมายจิเนี่ยย้อมแม่เปีย ตมารีอะญาจีเนี่ยย้อมมาเปียวิปัตตนาอะญาจีเนี่ยย้อมมาเปียอ๋ออะยองจ้วนจินเนี่ยปกโกเตญาญากุณะจั่วเตกองจับเต็งจั่วตั้งจั่วตะเทผิดตัวซะโลบ่เปสุบันฉันตาจองตีละตมารีปัญญาดิทานานุเทวะตีละตมารีปัญญาสอนอาฤติสุบันมาฉันตาจองนี้จองสอนอากองนี้บวชกูสิเอจองเตยากองนี้ แต่บอกว่าจะเรียนเนี่ยเป็นเรื่องมาเชิงกรรมขันบุรีตั้งแต่ยังน้องยี่ตัวยังไม่เคยที่อากงลังเชนไม่บอกเลยว่ายังไหนที่อากงลังสอนอะไรอากงสี่เนี่ยสุดสองปีโลอาทุกยาไล่เดียมยัดเดียดายังมังกรเนี่ยที่จะปุกุริยาหรืออุทุนนัดทุกที่ทุกจิโลก็สวยอะไรจุดเด็กของจีเนี่ยลาดูเดียขันดาว ตาธนะเสกขึ้นมาเต็มพี่รอยองไล่จ๋าอะหมายจิจ๋าซ้อนอะเนี่ยอะหมายจิจ๋าจ๋าอะกูจิจังบ่จ้องแต่จิบัวคะเนมีจิแท้ก็บ่ลาติโลบ่ลาล่ะ
Mangando abide ne lo jara. Bisi di wo po down, don't na de kana wo po down, don't na de. Don't na lo, de ya amyadi. Amyadi ya om jara wa. Dayo, mangando abide sura, tadanaga jara wa. Abide sura, mangando abide sura, kaundwene, pawaye, kaundwene, dubare. Ain't emma, she need it. ဆွေရည်မျိုးတွေအကုန်လုံးတွေကအဲ့ဒါကလူစည်းတွဲကြီးနဲ့တူတယ်လို့ဆိုရမယ်ဗျအိမ်ထဲမှာရှာထားတဲ့ပစ္စည်းအလုံးကကုန်တင်တွဲကြီးနဲ့တူတယ်လို့ဆိုရမယ်ဗျအိမ်ထဲမှာယထတွဲကြီးနှစ်တွဲရှိတယ်ဗျဘုဒ္ဓမှာယထတဲ့တွဲကြီးနှစ်တွဲဗျအိမ်ဒီကူတော့ဘုဒ္ဓမှာယထတဲ့တွဲကြီးနှစ်တွဲကလူစည်းတွဲရဲ့ကုန်တင်တွဲရဲ့နှစ်တွဲ ရထားတယ်ရရှိတော့ရှိတယ်ရထားတယ်ဒါကြောင့်ရထားလဲဆိုတော့ခေါင်းတွဲမလာသေးဘူးတဲ့ဗျာခေါင်းတွဲစောင့်နေတာတဲ့ရခုလိုတာပြီးတော့တရားနာကြတာဒီခေါင်းတွဲကိုလာယူကြတာတရားစားဖတ်ကြတာဒီတရားအပြီးပေါအောင်လေ့လာကြတာဒီရိတ်တာတကူစားဒီသွားပြီးတော့အချင်းအတိုင်းအတာတကူနဲ့တရားလုံးအထုတ်ကြတာဒီခေါင်းတွဲကိုသွားယူကြတာတချို့ကခေါင်းတွဲလာယူပြီးတော့အပြန်ကြတော့ခေါင်းတွဲမေ့တာခဲ့အိမ်ပါမသွားအိမ်ကတွဲတည်း
ပြီးတော့ဘုရားရှင်ကိုဖေးလိုက်ပါတိလသမารိပညာမေတ္တာတန်လမ်းကြောင့်ရတိုင်းကိုယ်ရဲ့ဇာဝန်ရဲ့စီးပွားရေးတို့မွေကိစ္စမျိုးစုံတွေကလောရဘုရားရောက်ဒုက္ကဋိနိဗ္ဗာန်ဘုရားလမ်းဆုံးနေရောက်တိလသမารိပညာမေတ္တာလမ်းကြီးရတိုင်းပေးဆောင်သွားမှာပြကြပါတယ် တောင်းတာကအတိတောင်းတာပါအချိန်ကိုလုံးဝကိုမတောင်းတာပါဗျာပိုက်ဆံဆိုတပြားမကိုမတောင်းတာပါဗျာခုနကြည့်လေလောကမှာကံကောင်းဆုံးလူတွေဘယ်သူလဲဆိုတော့ဗုဒ္ဓသာသနာနဲ့တွေ့ကြုံတဲ့လူတွေဘာကြောင့်တော့ဖြစ်ချင်တာအကုန်ဖြစ်အောင်လုပ်နိုင်ခွင့်ရှိတယ်တည်ချင်တာအကုန်တည်အောင်လုပ်နိုင်ခွင့်ရှိတယ် ကိုယ့်ဘက်ကအရင်ကြီးဆိုင်ရမှာကတရားတရားစိတ်ကောင်းပါစိတ်ကောင်းအရင်ကြီးဆိုင်ရုံပဲစိတ်ကောင်းအရင်ကြီးဆိုင်ရင်ဗလာတုံညသမားတွေတောင်းမှာတခါတည်းထုတ်တက်ကြတရားဗလာတုံညသမားမဟာဒုဒ္ဒလိုဗလာတုံညသမားတွေတခါတည်းတဟုန်ထုတ်တက်သွားကြတရားကိုယ့်ဘက်ကအရင်ကြီးဆိုင်ရစိတ်ကောင်းပါဗျလူရဲ့တဏ္ဍာမအခြေမွေးထုတ်သုံးနိုင်တဲ့တကောဆိုတာစိတ်ကောင်းပါ လူရဲ့တဏ္ဍာမပိုက်ဆံတဲ့ပြားမှာမကုန်ပဲနဲ့အခြေမွေးထုတ်သုံးနိုင်တဲ့တကောကစိတ်ကောင်းပါဒါလည်းမှန်ကန်တော့အသိရှိမှထုတ်နိုင်မှာပေါ့မရှိဘူးလို့ထိုင်မငင်းနဲ့တဲ့ရှိအောင်တရားတရားလေးဖော်ထုတ်ပေးလိုက်ဖော်ထုတ်ပေးလိုက်တာနဲ့ရှိချင်တာရှိအောင်လောက်ခွင့်ရသွားမယ်တည်ချင်တာတည်အောင်လောက်ခွင့်ရသွားမယ် တရားသာသနာနဲ့တွေ့ကြုံခွင့်ရပြီဆိုရင်ကိုယ့်ရဲ့လုံခြုံခွင့်အကုန်လုံးထုတ်သုံးလို့ရသွားပြီဗျ။ဒါကြောင့်မလို့အခုသာသနာကိုမြည်ပြီးတော့ကောင်းမှုကုသိုလ်တရားတွေစိတ်ပါလက်ပါတက်တက်ကြွကြတထထတန်တာပြုလို့အထောပြီးတော့နေကြပါတယ်။နေကြတော့ခုနအဝိဇ္ဇာတဏ္ဍာလမ်းကြောင်းကလာခဲ့ကြတာဆိုတော့ဥဒ္ဒုဇင်းရဲ့စိတ်ဆိုတာတကယ်ကလေးကလာနိုင်တယ် ကလေးကလာနိုင်တယ်အဝိဇ္ဇာတဏ္ဍာတန်တရားကျွန်းအောင်လမ်းကြောင်းကလာခဲ့ရတာကလည်းတကြောင်ဆေးရတုကအပူမျိုးစုံနဲ့နှစ်ပန်းလုံးပြီးတော့ဗာနောက်ဆုံးအရှုံးပေးပြီးမှအခဲမကြီးစိတ်တင်လာခဲ့ရတာကလည်းတကြောင်အဲ့လိုစတဲ့အကြောင်းတွေကြောင့်ဘုဒ္ဓဆင်စိတ်တွေဟာကလေးကလာနိုင်တယ်ကလေးကလာနံတော့ကလေးထင်းလို့မှာပေါ့လောကဖွားမြူလာတဲ့ကလေးတူငယ်များ အထင်းအသိမရှိပဲဒီတန်တာပြစ်ထားစမ်းပါဗျာဘယ်သူမှလူလားမြောက်မှာမဟုတ်ပါဘူးဗျာလူလားမြောက်တဲ့လူကတယောက်မှတောင်ပေါ်လိမ့်မယ်မထင်ပါဘူးဗျာဖွားမြလာတဲ့ကလေးတွေကိုဘာမှစောင်းရှောက်မနေနေတော့ထိမ့်သိမ့်မနေနေတော့ဒီတန်တာပြစ်ထားလိုက်စမ်းလူလားမြောက်သူတွေပေါ်လာမှာမဟုတ်ပါဘူးဒါမျိုးလို့ပေါ့ကလေးကလာဆန်တဲ့ဟောဒီစိတ်ကလေးကိုလည်းပဲအထင်းအသိမရှိပဲနဲ့ပြစ်စလဲစာပြစ်ထားလိုက်စမ်း
ကလေးကလာနိုင်မှာပဲဗျာအကုသို့မကောင်းပါဘူးဆိုတော့အဲ့ဒါကိုပဲစိတ်ဝင်စားခြင်းတယ်ဆိုဩငါစီလူလားမမြောက်သေးဘူးကလေးကလာနိုင်
อากุเสียก้องเนี่ยตันตะก็ไปใส่ไม่เห็นซาเตผู้ใส่ไม่เห็นซาเตผู้สงฆ์ใส่หลุล้ําไม่หยอดเตผู้แห่งาใส่ไม่จี้เตผู้เนาะอโพตันยาได้ตีละก็ไปใส่ไม่เห็นซาเตผู้ส่วนงาใส่หลุล้ําไม่หยอดเตผู้งาใส่ไม่ตีเด้อแท้ๆนี่สิละอากุเสียก้องตรงนี้แต่ตมะรีอุปัตตนะเสียภาวนาสอนอากุไปใส่ไม่เห็นซาเตผู้ส่วนงาใส่หลุล้ําไม่หยอดเตผู้งาใส่หากลิกละเว้ ဟုတ်တယ်နောက်ဆုံးကလေးကလာနေပဲတကယ်ပြန်ပြီးတော့ကတော့မရအဲ့လိုပဲဖြစ်သွားကြတာပဲဗျာဒါကြောင့်ကလေးကလာနေတဲ့ဟောဒီစိတ်ကလေးကိုကလေးထိန်လေးတော့ပေးပါတတိတိကလေးထိန်တဲ့တရားစိတ်ကောင်းဖို့ထုတ်တယ်ကတတ်တာတရားကောင်းတဲ့စိတ်ကလေးလေးထိန်ပေးတယ်ကတတိတရားကလေးထိန်လို့ပဲသူလည်းထိန်ခြင်းပေးရစိတ်ကောင်းလေးကိုတွန်းတွန်းပေးတယ်ကဝိရိယတရား အာဘောပြမထုံးမပြပဲပြမထုံးอยู่စူးဆောင်ပေးတယ်ကဝိရိယတရားတောင်းအားလည်းပေးရတယ်ကိုတောက်ကိုသမီးအရွယ်လေးရောက်လာရင်တောင်းအားပေးကြလားဟာထာထာထာဘုရားရှိခိုးကြအောင်ဟဲ့ဘုရားကိုတော့ပွားကြအောင်ဟဲ့ဟဲ့ကြောင်းပွားကြအောင်ဟဲ့သာသာကြအောင်ဟဲ့ဇာတိကြအောင်ဟဲ့တောင်းအားပေးနိုင်မှာတော့ကကြတာဗျစိတ်ကလေးလည်းဒီလိုပေါ်ဟဲ့စိတ်ကလေးနည်းနည်းလှုပ်ဆန်းွယ်အိုဒနာတာတေးတာကလည်းဥတော်မပေါ်ွယ် นี่เอซะจะไม่รู้ซ้ํามาเลยเฮ้ดีจริงอ่ะเตียอาชิงเฮ้ให้ฉัตรปยุตตะเตียอยากอ๋องลุซ้ําฮะเตียบ่าอ๋องลุกแห่อสัจจิติภิ่นต้นต้นไปแล้วไปเนี่ยละก็ละวริยะตัมมาวายามะสุละวริยะเตียไล่หญ่นก้าวสุดาชื่อยะเมอดุอาภิ่นพุทธะทานะก็ยะถ้าแต่ตัมมาฤทธิ์อธิปัญญาเตียก็ไล่หญ่นก้าวละมะมายอ๋องไล่หญ่นไปแล้วไปอ่ะเอ้อละอะทินอะทินก้าวมา စိတ်ကလေးဟာလူလားမြောက်ပြီးတော့ရင့်ကျက်တော်လူတယောက်အဖို့တန်တော်လူတယောက်အဝင်ဆန့်တော်လူတယောက်လူပေါ်လူရှံအဖြစ်ရောက်ရှိမသွားတော့ပဲအရာရာမှာအဖို့တန်တော်လူအဖို့တန်တယောက်လို့ဖြစ်ခွင့်ရတာဗျာစိတ်ကိုယ်တာပြည့်စလေးကလွတ်ထားလို့ရတော့ဗျာလူပေါ်လူရှံဇင်းတဲ့ပါသွားမှာပါဗျာ အဲ့လိုဆိုရင်ခုသာသနာပြုကောင်းမှုကြီးကိုပြုလို့ပြီးတော့အထုတ်နေကြတာပါအထုတ်နေကြတော့လူသွားလမ်းကြောင်းဆိုတာသုံးလမ်းပဲရှိပါတယ်နှစ်ဆက်ခံရတဲ့လမ်းရဲ့ဖြုံးပြီးတဲ့လမ်းရဲ့အတုံးချတဲ့လမ်းရဲ့အတိမကအဖို့တန်းစတဲ့တမ္မာရိတိအတိလေးတက်ဆင်းပြီးတော့ကြည့်လိုက်တဲ့အခါတမ္မာရိတိကောင်းတဲ့မျိုးလုံးလေးတက်ဆင်းပြီးတော့ကြည့်လိုက်တဲ့အခါမှာလူသွားလမ်းကြောင်းသုံးကြောင်းလို့ပေါ်လာတယ် နေစေခံရတဲ့လမ်းကိုတော့အတ္တကိလမထနိယောကလမ်းစဉ်လို့ခေါ်တယ်ခန္ဓာကိုယ်အလွဲသုံးစားလောက်တာဖြုံးနေတဲ့လမ်းဆိုတာကာမတုခ္ခလိကနိယောကလမ်းစဉ်လို့ခေါ်တယ်လောကလူတွေကတော့ခံစားတာပါလို့စကားကိုရင်ရင်လေးသုံးကြပါတယ်ဒါဖြုံးတာမဟုတ်ပါဘူးခံစားတာပါတဲ့သာသနာကတော့မဟုတ်ပါဘူးခင်ဗျာဖြုံးနေဆိုတာအရက်တော့ လောကလူတွေကတော့မဟုတ်ပါဘူးခင်ဗျာဖြုံးနေဆိုတာအရက်တော့ဖဲရိတ်စသည်ဖြင့်အချင်းနည်းပြအောင်ဖြုံးမှဖြုံးနေခေါ်တာပါဒါခံစားတာလူချမ်းသာခံစားတာပါတဲ့တာလည်းတော့မဟုတ်ဘူးကွယ်အဲ့ဒါဖြုံးတာဘာလို့ဖြုံးနေကြည့်ပြောနေရလဲဆိုတော့ကုံသွားတဲ့နောက်ကအားကိုးရလိုက်မလာတော့တဲ့ကြောင့်နေရ ကုံသွားတဲ့နောက်ကအာကိုရလိုက်မလာတော့ဘူးအပူရီသာနောက်ကလိုက်လာတဲ့ပိုက်ဆံကုံသွားတဲ့နောက်ကအာကိုရလိုက်မလာဘူးပစ္စည်းကုံသွားတဲ့နောက်ကအာကိုရလိုက်မလာဘူးအချင်းတွေကုံသွားတဲ့နောက်ကအာကိုရလိုက်မလာဘူးကိုယ့်ရဲ့အဲအားကိုထုံသုံးလိုက်တဲ့အခါအဲအားကုံသွားတဲ့နောက်ကအာကိုရလိုက်မလာဘူးအပူသာလိုက်လာတယ်ဒါကြောင့်ဖြုံးတယ်လို့ပြောတာ သုံးနေဆိုတော့ကစိတ်အေးစရာလက်ခဲ့ရပါဒါကြောင့်ဖြုံးနေဆိုတာကာမတုခာလိကနိယောကလမ်းစဉ်အတုံးချတယ်ဆိုတာကမေဇိမာပရိပတာလမ်းစဉ်အတုံးချလမ်းကြောင်းလို့လဲခေါ်တယ်အလဲလမ်းကြောင်းလို့လဲခေါ်တယ်ဘေးမဲ့လမ်းကြောင်းလို့လဲခေါ်တယ်ဘေးရန်အပူစင်းရဲ့ကြောက်ရင်ဟောဒီလမ်းကဖြတ်ပြေးတယ်ဗျအတုံးချလမ်းကြောင်းကဖြတ်ပြေးပါ အချင်းကိုမမျောပါနဲ့မအားတာဟာတရားပဲဆိုပြီးတော့အဲ့ဒီလမ်းကသာဖြတ်ပြေးတယ်အချင်းကိုမမျောနဲ့အချင်းရှိကုန်ရှိဘူးလူဆိုတာကိစ္စများရမယ်လေလူဆိုတာကိစ္စများကိုများရတယ်တော်တော်မရှုပ်စေရဘူးမပူစေရဘူးမမားစေရဘူး
ลูกหาอลุญญาได้สุดาก้องชื่อบาดิลุกตะลุญญาดาลุกหนันลุญญาดาลุกฉินลุญญาดาตลอดมาชุบเส้นเนี่ยมาปูเส้นเนี่ยมามาเส้นเนี่ยลุยะญาญาได้กิสสะอารมณ์ที่เตียวนบอกไปขึ้นอ่ะลูกหากิสสะญาอย่างมาพอแต่ญาตะญากิสสะอกลงฮะเตียจีบาเด้ญาสาวนเนหมู่จำมาหมู่เลขุลุอลุญาญาหลุดิลุกได้ลุกดิฮะ สาวนเนี่ยจำมาอีกสักเลขตาตนาเพิกก็ไปซิเลบาลุขอมาสาวนเนี่ยหมู่จำมาหมู่เลขุลุอลุตติมมโมญามกูอปุโตยะเนสินชุบตติเนี่ยญาณผุ่ละเยอะดิเลขุอ่ะอายังกูเส้นเนี่ยเสียก้องว่ะเส้นชุบเสียจิติอปุโทจิเปียตติมมโมญามกูอปุโตยะเนสินชุบ ในด้านโตดาดิอปูจิเวโตดาชุบไล่แต่อลุกก็แล้วตะคู่เด้เลยชุบนี่ดาเวตติญญังกูลงละตุอปูเกเนโกอลุกตติญญังกูมาอปูเกเนโกอลุกဖြစ်သွားမယ်တတိမမူညာမကူအပူတိုးရဲ့နေစဉ်ရှုပ်အဆုံးမထင်လမ်းမမြင်အမြင်တိုင်းပဲအောက်ကိုမြုပ်အဝိဇ္ဇာတဏလမ်းကြောင့်မှသွားတာဆိုတော့အဆုံးလည်းမထင်လမ်းကလည်းမရှိ အမြင်တန်းလာခြင်းနဲ့အောက်တော်မျိုးဥမှာပဲတတိညာကိုလောက်လိုက်သူအပူကင်းတဲ့ကိုအလုံးအတိလေးအတိမင်္ဂဖို့တန်ဆိုတဲ့စွာလေးတက်ဆင်ပြလိုက်တဲ့အခါမှာအပူကင်းတဲ့ကိုပန်းအလုံးဖြစ်သွားပြီစာရေးအတွက်ကိုမှလည်းနိဗ္ဗာန်ရောက်ကြောင်းဩစာရေးကိစ္စကြောင့်သာသနာဝန်ထမ်းရှင်ညာနေတဲ့ဆွမ်းနေလောင်းရလူရတွန်းလိုက်တဲ့ကုသိုလ်ပြပျော်ဖို့ကောင်းလိုက်တာဗျာ ตาตนาเนี่ยတွေ့ရတယ်လူများတဲအားရှိပါလားဗျာစာရေးကိစ္စကြီးများတော်တော်ပျော်စရာကောင်းတဲ့ကုသိုလ်အလုပ်ဖြစ်သွားတယ်ကိုကိုကိုကြည့်ရတယ်လည်းပျော်စရာကောင်းမြဒီကဓမ္မဒီပညာဖြစ်အောင်ကြွေးကြတယ်ဗျကိုမိသားစုကြွေးတယ်လည်းဒါနာဖြစ်အောင်ကြွေးတယ်ဗျဩစာရေးကိစ္စကြောင့်တို့များနိဗ္ဗာန်ရောက်ကြောင်းတရားကောင်းတွေတိုးလာကြလားတန်ခါးလေးဆောင်းလောင်းလို့ရခရဆုံးကရစာရေးကိစ္စကြောင့်တို့ကုသိုလ်များတိုးလာကြ
ye kaisa. Oh, we ye kaisa, yang tu miak kuduri tu leca ya. Kumi taju we ye kaisa, beyo. Tadi lawan tu aje ni, tenggang, we siapa tenggang luaran ya de. Atau orang awam yang zonel luaran ya de, we ye kaisa, yang tu miak kuduri tu leca lah. Mangkang tu ada si dua tu. We ye kaisa, aku mampu bahu dia, aku mampu bahu dia. ชกท่าก็หากูชกท่าบ้าจ้ะตุลูกว่าไม่ชกบ้าผู้เชี่ยวชาญเลยบ้าจ้ะกูไอเชี่ยวเดียดีเลยเนี่ยแหละข้ารำบ้าเนี่ยยี่กิสาอ๋อเนี่ยยี่กิสาจะมีรู้มาเลยก็ติดละทำไมดีเนี่ยเดียร์ส่งอะไรยาลูกบ่มีได้สุดเดียดเลยกันนี่พยายามเดียร์ส่งอะไรยาลูกบ่ตอนนั้นเอาไว้ใช้เชี่ยวฮันดูเดียกูรู้จังจีดีสาวเนี่ยยี่กิสาไปตุตุเลยเด็กกูตุบยาตัวเราเสกเดียมาจีนูจีอาจีจีก็เนี่ยบยา เอาไว้จากนั้นแล้วเจ้าก็ตัวเดียวตัวสุดเดียวลูกตัวยาตัดยาตัดดาบินยาเมื่อเดือนแล้วเจ้าก็ตีแล้วเจ้าก็ตัวเลยตัวเลยอาเมื่อเดือนมาจีนูสิยาคนนั้นได้ไปยาวจังเลยบ้าสาวเนี่ยมูจามาหมู่เล็กคุณลูกเล็กจามาเอกิสาเลทโอดูบ่กูตัวเล็กกูตัวใหญ่เลยบ้าโอ้ไม่งั้นน่าจะลงอะไรสิจุยาเลยกูงั้นมากูตัวใหญ่เลยตอนนั้นเราตัวเองเนี่ยจามาเอกิสาเสพยาตัวดูยาเลยเฮ จะมาอีกสักสิบปีเราจะดูกุฏิตัวอย่างเนาะถ้ากุฏิเว้นบ้างเราทำอะไรเดี๋ยวเอาไว้จากนั้นหลังจากนั้นตัวเด็กปกติจะเสียเงินเสียเลือดไปอาบุเอชดีบ้างเนี่ยบางครั้งตัวอดีตสิ่งตัวเด็กตัวเล็กบางอย่างจะยังเอาเนี่ยเดี๋ยวถ้าเราตัดดิ้งกูเล่าเลยทุกอาบุกันเนี่ยก็เล่าอาสาวเลยเท่านั้นเลยเนี่ยอันนี้เก่งเวทุกข์ชอบถ้าเราสาวเนี่ย สิบวันหรือหกวันก็จะมีสิ่งตัวเดียวคุณอาวิจารณ์แล้วเนี่ยว่าตัวเดียวเด็กเอาคุณเสียชาบ้าเลยเยอะจังมาเลยเนี่ยบางครั้งตัวอดีตสิ่งตัวเดียวก็ต้องมีเยอะกว่าคุณอาโป้ก็ต้องเต็มมาบ้าเลยแต่ยังคุณสาวเนี่ยจะมาเล่าเดียวจับตอนนั้นเราไม่ไปด้วยยาเลยเด็กคุณตัวเดียวจังนึกว่าจังมาเลยส่วนนึกว่าจังมาเลยตอนนั้นเราอยู่ด้วยกันมาเลยอารมณ์มาคุณตัวเดียวยาชิจ้าจ้าเลยเนี่ย ตาเล่เล่ไล่สุจาเล่สาวเนี่ยมุจามาหมุเล็กคุลุอัลลอฮ์ดัดดีมัมมุ
Namaku Abudoya Nizhen Shok Asaumate Lamanye Amyantaya Akumyo Tadi Nyanku Lola Tu Abu Kene Ko Alo Asaulate Lalemye Amyankaya Dukha Cho Sawa Nemo Jama Mo Leku Lu Alo Tadi Mamo Namaku Abu Doya Nizhen Shok Asau Mate Lamamye Amyen Tare Ako Myok Tadi Nyanku Lola Tu Abu Kene Ko Alo Asau Late Lalemye ยังเก็บดอกกาชอตายองปัญญาโหด้วยดีด้วยกินสิเวเวด้วยมังคาติญาณโสดะปัญญาเตยาติณรณนันตยัจฉิกันสิกวันติตุโรจินผิดเตลุปกโกโรอิราตนะพุทธังเจ้าเหยรณากังติโหติอติมังคาพุทธังเวเอกัมมะเตภิยะบาวิตะติ แล้วก็มาแค่มาปัญญาชาบ้ามายรณาหลุสุโยชะกาชีบาปัญญาแห่แค่ๆต่อจองเลยตะแกก็พุทธังลาต่อยรณาบาชาบาล้วนๆแล้วแกตุยรณาบายะกุโลตาตนะก็มีพี่တော့มังกันต่ออติยาบุสิล่ะบวบบ้องตะไต้จามาตะคาผิดบ่มะล่วยละบ่าวยาพระยาตนะเนี่ยแหละบวบแล้วตุยดามาบ่ฮู้เป้พระยาตะสู่ป่วนบ่ล่วยละมาบ่ฮู้เป้ အများနှုတ်ကြုံနေတဲ့နှစ်ချက်ရှစ်စုဆိုတာလေးအတင်းတဲ့ကဘာတသိန်းအတွမ်းမှာနှစ်ချက်ရှစ်စုဆိုတော့တိတ်နေလို့နာဗောဗျ။ဘာကြောင့်လဲဆိုတဲ့ခုနပြောတဲ့ကိတ္တတာတွေဖြတ်တန်းရတာခက်လွန်းလို့ဗျ။အဝိဇ္ဇာတဏှာကိုထုံးဖောက်ဖို့ကအတုခက်ခဲတာဝို့ဗျ။ပုထုရှင်အများစုကကိုယ့်ရဲ့ကိုယ်တော်ကိုသာဦးစားပေးခြင်းများတာဝို့အများအပြားဆိုတာကအလွန်အလွန်ကိုမှန်ကန်တော့အသိရှိလာမှ စေကောင်းစင်းရတဲ့ရှိလာမှာရှေတန်းတင်နိုင်ကြတာအဲ့လိုရှေတန်းတင်နိုင်လို့ပုဂ္ဂိုလ်ရှားပါလွန်အကြည့်တော့ယရနာအကျေရအောင်ကျိုးစားနိုင်သူကလောကမှာရှားတယ်ဗျနှစ်ကျိတ်ရှိစုံဆိုတာကောလမဗျာလောက်နိယတပြတိယူခဲ့ရတဲ့ဖယားအဲ့ဒီတမှာနှစ်ကျိတ်လေးစုပါတာပါကျန်တဲ့လေးစုကကဘာချင်းတူလို့ပေါင်းထားတာဒါလေးအရင်ပြလိုက်ရင် ยงกระเดเลอะเตญญะกะบาตะเต็งแทกะตะเนงกระตะระเนงกระดิเป็งกระพะยาเลซุปွ่นเนกะบาเลซุลงตะเปญเนปွ่นน่ะเราบ่ฮู้ป่าวตะซุปี้มาตะซุพะยาตะซุยะตานะลงว่ากวยเปี่ยวมาติเป็งพะยาตะซุปွ่นกွ่นสิบาอะดิมานะซงผิดเดติเป็งกระเมสวะพะยาฉิรอยินน่ะตุเมดาสินยะเตหันเนยะตะปะติยูเกบาเดสิพะยาต้องสุกะกะบาจินตุโลป้องดาดาบาเนยะตะปะติยูเกยะเดพะยาเมมะฮู้จาบา အဲ့ဒီကဘာကုံဆုံးပြည့်စည်သွားတော့ဈာမအပင်ချေတဲ့ဗျအပင်ချေစရာတင်ချာနည်းနဲ့တွေ့ရင်တော့မှတင်းတော့က340ရည်ရှင်လက်တာမဟုတ်ဘူးဗျဘဝမဟုတ်ဘူးဗျအဲ့ဒါကဘာကြီးပြောတာဗျဒီမှာတော့တင်းတော့က340လေးဆက်တော့ကချင်မှာကမှာပါဂျာကြီးဗျပြီးတော့မှကွန်တင်ညမြတ်စွာဘုရားခရတဆုပွင့်တဲ့ကဘာရောက်လာတဲ့ အဲ့ဒီကဘာပြတ်သွားပြန်တော့အတင်ချေခြားပြန်တော့အရှာကြီးတရားကိုအပြည့်အဝညွန်ပြတ်နေတယ်လောကမှာမရှိတဲ့ဗျပြီးတော့မှအမင်္ဂလသုမနာရေဝတ္တတောပိတာဖယားလူဆိုပွင့်တဲ့ကဘာရောက်လာပြန်တယ်အဲ့ဒီကဘာကုံဆုံးပြည့်စည်သွားပြန်တော့အတင်ချေတဲ့ဗျဈာမအတင်ချေအကြာကြီးဖယားမပွင့်တဲ့ကဘာတွေအများကြီး ပြီးတော့မှအနောမတ္တတိပတုမနာရဒယေလိုဖယားသုံးစုပွင့်တဲ့ကဘာရောက်လာပြန်တယ်။
ပြီးတော့မှအတင်ချေချားကြရလေအတင်ချေအတွက်မှာတကြိတ်နှစ်ဆူပဲဗျာအဲ့ဒီမှာလည်းမြေတပ်သားတွေယူခဲ့ရတာကိုစုပါဗျာတမင်္ဂရမေတင်္ဂရတရဏင်္ဂရတိပင်္ဂရကွန်တင်ကြမင်္ဂလသူမနာရေဝတ္တသောပိတာနောမတတိပတုမနာရဒယလို့ဘုရားတကြိတ်နှစ်ဆူပြီးတော့မှအတင်ချေချားသွားပြီးတော့ကဘာတသိမ်းထက်မှာဘဒုမောက်တရာဖရာတဆူပဲပွန်း ပြီးတော့မှကဘာပေါင်း6,999ကဘာချသွားပြန်တယ်ပြီးတော့မှသူမေတာသူမေတာသူမေတာသူဇာတဖရာနှစ်ဆုပွင့်တဲ့ကဘာရောက်လာတယ်တက္ကအဲ့ဒီကဘာပြတ်သွားပြန်တော့ကြာမှာကဘာပေါင်း13,999ကဘာချသွားပြန်တယ်ပြီးတော့ပြိယဓာတ်တိအဋ္ဌဓာတ်တိဓမ္မဓာတ်တိလို့ဘုရားသုံးဆုပွင့်တဲ့ကဘာရောက်လာတယ်အဲ့ဒီကဘာပြတ်သွားပြန်တော့ ဈာမကဘာပေါင်း13,999ဖြောက်ကဘာချသွားတယ်ပြီးတော့မှတိတ္တထဖရာတဆူပွင့်လာတယ်ဈာမကဘာတစ်ခုချသွားပြန်တယ်62ကဘာထက်ကြတော့တိတ္တဖုဒ္ဓဖရာနှစ်ဆူပွင့်တယ်ပြီးတော့မှကဘာမချပဲနဲ့60တကဘာထက်မှဝိပတိဖရာပွင့်တယ်ကဘာမချပဲပွင့်တာဒီတဏှာပဲရှိတယ်တက္ကကဘာပေါင်း60ချပြီးတော့တိခီဝတ်တကူဖရာနှစ်ဆူပွင့်တယ် ပြီးတော့ကဘာပေါင်း36ချပြီးတော့ကကုတံကောနာကုံကတပါခေါ်တမလေးအတင်ချက်တဲ့မှာဘုရားတကြိတ်နှစ်ဆုကဘာတသိန်းအတွင်းမှာဘုရားတကြိတ်6ဆုပေါင်းလိုက်တော့တိနှစ်ကြိတ်8ဆုတဲ့8ဆုံး3ဆုနဲ့ခေါ်တမဒီ4ဆုကတော့ကဘာချင်းတူလို့ပေါင်းထားတာအမှန်ကတော့မြေတပြတိယူခဲ့တဲ့ဘုရားကနှစ်ကြိတ်4ဆုတလောက်ကြာတဲ့ဥစ္စာမှာနှစ်ကြိတ်8ဆုတယ်အဲ့ဒါဘောဗျ ပြီးတော့ရှားပါတော့ရှားပါမှန်သိသွားရဲ့တို့ရှားပါတဲ့သာသနာတွေ့နေပြီပဲဟဲ့တဘောကိစ္စလေးနဲ့တို့အချင်းကုန်ခံလို့တော့မဖြစ်တော့ဘူးဟဲ့နိဗ္ဗာန်ရောက်တည်တည်သုံးမကုန်နဲ့ရတနာတော့တို့ရတလို့ရင်းနှီးမြှုပ်နှံမှဖြစ်တော့မယ်ဆိုတာအတက်တရောကြိုးစားကြရမှာပေါ့ဗျာသာသနာနဲ့တိုက်တိုက်ဆန်ဆန်တွေ့ဆုံလုံးလေးမှာခန္ဓာဝဘုဒ္ဓံတော့ပြီးတော့ကိုယ်တွေ့လဲအကိုရာယူကိုအင်အားဒီနဲ့ လောကဒါသနာလည်းအလှဆင်းပေါ်ရအဲ့လိုဆိုတော့ကျူးစားလိုက်ကြတာအများကြီးပေါ်ကံထင်းလို့အစဉ္ညာတဆင်ကျူးစားကြရမှာပေါ့ဒါကြောင့်ကတ္တပုညတံပြုအပ်ပြီးတော့ကောင်းမှုရှိသည်ဖြစ်ကုန်ကတ္တပုညတံအတိမံကအဖို့တံရဲ့ဧကံထူးဆန်းကောင်းမှုဇံကိုပဏိတဗျာအစရှိကုန်သောပညာရှိသူတော်ကောင်းတို့သည်ပတန်တန်ဒီကောင်းသောမွေချီးမွမ်းတော်မူကြလေဝံတည်း ကဲတဏှာကြီးပြည်တော်ပါရဲ့ဤတော်လည်းအတိမံကန်ဖို့တန်တရားကြံနေကြတဲ့ဓမ္မတော်နာမင်္ဂလာနေကောင်းမှုဆောင်အမြတ်တရားပြေကြောင့်ဒေယပုဂ္ဂတိလူငင်းကြွေကောင်းကျိုးချမ်းသာမြတ်ကြီးဘတ်တို့တည်းပြည်စုံကြပြည်လင်းကြံကြမှာမှာချမ်းချမ်းသာသာပြောပြောရွှင်ချင်းအားကိုးစရာအစေအမှန်ပြတော်ဘဝတစ်ခုတွင်အရေးအကြီးဆုံးဖြစ်တော်ကောင်းမှုဆောင်အမြတ်တရားမြတ်ကိုအမိုက်ပုံတဲကကျေတုံကြီးမြောက်ကောင်းနေပ
ဒီနေ့ဘုန်းကြီးတဲ့မှာသာသနာအသိဉာဏ်သမ္မာဒိဋ္ဌိမျက်လုံးကိုတက်ဆင်ပြီးဒါနဝိပဿနာစတဲ့ကျွတ်တော်ကြီးတွေအိမ်ထဲမှာနေရင်လုံငန်းဝင်မှာနေရင်အထုတ်လဲအထုတ်လဲရအောင်ဒီမှာပါနေစွာကောက်ယူနိုင်ရကြပါစီဘုန်းတော်ကြီးကောက်ယူနိုင်ရကြရွေးအပူအလံပေါ်လာတဲ့လူလောကကြီးတဲ့မှာတရားဆုံးအပြင်တပွားလုံးတည်ငြိမ်ရင်ကျေအေးချမ်းပျော်ရွှင်စွာနေနိုင်ကြပြီ ဆေယောခတဲ့လူငယ်ရာအသင်္ခတတမိဘညာကိုလည်းကုသိုလ်အကျင့်မြင်မြန်သောအတိဉာဏ်ဖြင့်အရဟတဖို့ဘောက်မျက်မှောက်ပြုလေရလေနိုင်ကြပါစေခေါင်းတည်း